จะรอนท่าเลยเราบอกเนาะแต่นี่เนี่ยเลยแต่ไหนเราดอกทีพี่พี่ขัดดาวแต่ไหนเราดอกหูช่อชาเลยจะบอกสิเราเที่ยงหน้าบอกนี่ใช่ไหมโอ้เมื่อเสร็จแล้วว่าอีพี่รู้มันเราไปเราไม่หนีบอกแต่ไหนเราดอกเที่ยงเที่ยงเที่ยงเราเดาบอกโอ้รู้ว่าพี่มันเนี่ยทีสุดท้ายพอมาไปปงชาอะไรจะรออะไรก็ไม่เต้นดอกบอกเนาะไม่เล่นไม่มาบอกนี่พี่รู้สุราเราว่าน้าไล่เสียบอกนี่ใช่ไหมเราအတင်းရနေတာပေါ့အဲပြီးတော့အမြင်မကျဲဘူးပေါ့တော့ပောက်ကွဲလွယ်တာပေါ့မြမပြည်သူတွေဟာအတိညာနေတဲ့အပြင်အမြင်မကျဲကြဘူးဒီလိုအတိညာနေတဲ့ပြည်သူတွေပောက်ကွဲမှုကြောင့်အုံကြွမှုဖြစ်လာပြီးစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်တပ်အနေနဲ့ပြစ်ခတ်တာတွေကိုလည်းထိမ့်ထိမ့်သိမ့်သိမ့်လှုပ်ဆောင်သွားတာတွေ့ရတယ်ဒါကြောင့်အရာအားလုံးကိုစစ်တပ်ပေါ့အပြစ်ပုံချတာမျိုးတော့လုံးဝလက်မခံနိုင်ဘူးလို့တဘာဝဆရာတော်ကမိန်ကြားလိုက်တဲ့သတင်းနဲ့တင်ဆက်ပေးခြင်းပါတယ်ပထမဆုံးဆရာတော်ကသူ့အနေနဲ့အမန်တရားကိုလက်ခံသူဖြစ်ပြီး2000ခုနှစ်ကတည်းကယဟန်ပြုခဲ့ပြီးနိုင်ငံရေးနဲ့ဒုက္ခရောက်သူတွေစီးပွားရှာရင်းစီးပွားပြတ်သူတွေကိုကူညီဖြည့်ရှင်းပေးတဲ့အလုပ်တွေကိုတဆိုင်မမတ်လှုပ်ဆောင်နေတယ်လို့ဆိုပါတယ်ကောင်းတဲ့အလုပ်တွေပေါ့နော်ပြပါတယ်အဲ့တော့ဒီလိုအလုပ်ကောင်းကိုလုပ်ခွင့်ရနေတဲ့အတွက်စိတ်ချင်နှမှုရရှိတာပေါ့ပြီးတော့လည်းဒီလိုတရားရှာရင်တရားပြောင်းနေတဲ့ယောဂီတွေကစီဝါရှာရင်လည်းဒါစီဝါပြတ်နေတဲ့လူတွေစေကူရင်လည်းဒါမသက်တာတဲ့လူတွေပေါ့ပြီးတော့နိုင်ငံရေးလုပ်ရင်လည်းဒုက္ခရောက်နေတဲ့လူတွေဒါတွေကိုကြုံတွေ့တဲ့အခါကျတော့ကိုညီဖြည့်ရှင်းပေးတဲ့အလုပ်ကိုဒီဇိုင်းမမှန်လုပ်ဖြစ်တာဆရာတော်အနေနဲ့ဆရာဝန်တဦးကနေစားလျှောက်ထားရမှာစစ်တပ်မကောင်းခြင်းတွေနဲ့ဆန္ဒပြလူအုပ်ကြီးတွေဟာသူများအပေါ်ပြစ်ပုံချတာတွေကိုမြင်တွေ့ရပြီးနောက်ထာဝရလွတ်လပ်ရေးနဲ့ငြိမ်းချမ်းရေးအဖွဲ့ဖွဲ့စည်းပြီးဆန္ဒပြလူအုပ်တွေကိုတရားနဲ့ဖြေရှင်းမှုစပီးစ조사ခဲ့တာပါတဲ့တနိုင်တော့ငြိမ်းချမ်းရေးအကြောင်းလေးပြောပြပြတယ်ငြိမ်းချမ်းရေးစာတွေလည်းရေးပြတယ်ပြီးတော့ဒီငြိမ်းချမ်းရေးထာဝရလွတ်လပ်ငြိမ်းချမ်းရေးအဖွဲ့ပေါ့ဒါလေးကိုပြည်တော်မှာပါဆောင်ရွက်မယ်ဆိုတဲ့အကြောင်းလေးတွေကို online ပေါ်မှာတင်တဲ့အခါကျတော့အဲ့မှာကိုပဲဒီဆရာဝန်တို့ကစပြီးတော့လိုလိုလားလားပေါ့လေသူသားတွေလည်းဆန္ဒပြနေတယ်ပြောလို့မလွယ်ဘူးပေါ့နော်သူ့အနေနဲ့ကတော့ဒါရင်းကြမ်းကြမ်းဖြစ်စီချင်တာစစ်တပ်မကောင်းကြောင်းတွေပဲပေါ့အပြစ်ပုံချတာတွေပဲဒါတွေနဲ့ဟိုမျိုးမျိုးပေါ့အပြစ်မှန်တယ်များအကုန်လုံးပုံချတာတွေပြီးတော့ပြောက်ပြင်းနေတဲ့ဘဝတွေပေါ့လေပို့ပြီးတော့ဇက်နာအောင်ပေါ့ပုံကြီးချက်တာတွေအဲ့ဒါမျိုးတွေပါကြားတဲ့အခါကျတော့ဒါတွေကိုလည်းဟိုစိတ်တွေကထုတ်ရှားနေတဲ့အခါကျတော့ဟိုမကျေနပ်စိတ်တွေကများတဲ့အခါကျတော့ဟိုမားရမနဲ့ခွဲခြားဖို့ခွဲခြားနိုင်ဖို့မလွယ်တော့ဘူးပေါ့မြန်မာပြည်သူလူထုလူငယ်တွေဟာအလုံးမရှိအကင်မရှိဖြစ်နေရကနေဘယ်မှမတော်ချင်ရင်လူအုပ်ကြီးနောက်ကိုလိုက်သွားဆိုတဲ့စကားပုံအတိုင်းအတိညာမဲ့ပြီးကောက်ချစ်တဲ့လူတွေရဲ့နောက်ကိုလိုက်သွားကြတာဖြစ်တယ်လို့ထောက်ပြပါရယ်။ဟိုဘဲမှမရောက်ချင်လူအုပ်ကြီးနောက်တာလိုက်သွားဆိုတဲ့စကားလည်းရှိတယ်ပေါ့လေ။အဲတော့လူများဆိုရင်ဟိုအမှမသိဘဲနဲ့လုံနေကြရတဲ့ဘောတရားတွေကလည်းအများကြီးပါတယ်ဆိုတာမျိုးတော့ဆရာတော်ကနားလည်ထားလို့အတိပေးတဲ့ဘောမျိုးတွေညားတာပေါ့လေ။ဟိုဖြစ်တတ်တဲ့ဥစ္စာတွေကိုပဲချပြတာပဲဟိုအများနားလည်ထားတဲ့ဟိုဆုံးမစကားနဲ့ကတော့ဒီလောက်အများနဲ့ပတ်သက်တဲ့ကိစ္စတွေမှာမရနိုင်ဘူးပေါ့အဲဒါကြောင့်လဲဒီတက်နိုင်တလားဟိုဘုရားတရားတန်ခါကိုမမေ့ဖို့ပေါ့လေဟိုဘုရားတရားတန်ခါကိုအားကိုးရဲအားကိုးရဲဆိုရင်တော့ကိုယ်လည်းအနေအန္တရာယ်ကင်းနိုင်တာလို့လို့မလုပ်ပါနဲ့သားမရမှာတော့တက်နိုင်တလားအန္တရာယ်ကင်းအောင်ပဲအဲတရားလေးတွေလည်းနှလုံးသွင်းတို့ကုလိုကောင်းမှုတွေလည်းလုပ်ပါဒီတဘောတရားမျိုးနဲ့သူ့တရားကမှသူ့ကိုထိန်းနိုင်တယ်ဆရာတော်တို့ကတရားပြနေလို့ဟိုအမြင်ကိုယ်တိုင်လည်းကုလိုကောင်းမှုတွေလုပ်နေလို့ဒါကုလိုကောင်းမှုအလုံးနဲ့ရှုပ်နေလို့လောကီကိစ္စတွေမှာဒီနိုင်ငံရေးမှာမဟုတ်တခြားကိစ္စတွေလည်းဝန်မပါဖြစ်ဘူးကိုယ်လုံနေတော့ကိုဒုက္ခောက်တဲ့လူတွေများလို့မအားဘူးပေါ့ဟိုဟောစရာပြောစရာလည်းလောကီတွေပြည့်တတ်တယ်များလို့နေတာကျတော့တကယ်ဟောပြောမဲ့ဆရာမလည်းသိမရှိဘူးအဲ့တော့ကိုယ့်အကူတော်ဒုက္ခများနေတော့တခြားဘက်ကမလဲနိုင်ဘူးလူငယ်တွေကျတော့အဲ့လိုတခုခုဒီလိုဒီဇိုင်းမမတ်လုပ်ကြတာမျိုးစိတ်ဝင်စားတာမျိုးနည်းတဲ့အခါကျတော့အများကနိုင်ငံရေးဆိုရင်နိုင်ငံရေးတွေကိုပါသွားတတ်ကြတယ်အဲ့ဒါဆိုရင်မသိနားမလည်တဲ့လူတွေကများတယ်နိုင်ငံရေးဆိုတာချုပ်ထွေးတယ်ပေါ့နော်ကောက်ချစ်တယ်ပေါ့ဟို
นั่นเลยอ่ะแค่เดี๋ยวบอกที่วัดยามอยู่ในพิบิโรดที่ปีดาวเองยามอาจารย์พัดลอยอยู่ที่ยาเรตีย์ขังกาปีดูรีดาพิบีปีดูรีปอกเวียกาสุดจะหนีที่ขัดดาวิพิลาระทาบิเมเสียรอนี่เนี่ยสุดจะประกาศที่ขั้มมือรีกูเท่ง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 ลูกสองตัวละตุยอะไรลูกแต่บอกว่าเสียรอกาไม่จ้าตัวบาร์เลยเสียรอนั่นเลยแล้วบอกเนาะแต่นี่เนี่ยเลยโอ้แต่ไหนเราดอกที่อาจจะที่ขัดดาวแต่ไหนเราดอกอุ้ยเชื่อใจเลยบอกสิเราบอกเท่หน้าบอกเนี่
lu teng ya la ni. Ya ba. Pao kwe da ga pi lu wa pao kwe lu phit da la bo. Tu nge ri song ko pi lo ho ma ji ma nat phit ja la bo. Tu lu internet thong lu mi ya daw bu. Ho pinya yi le tin lu mi ya daw bu. A lo tu lu twe nyet na le so pi lo ho ko pi lo tu lu ko tu lu ye a khwin yi ri sou shong ne a twe ma ji ma nat phit ja le da bo yi pa daw bu. Ni ngai ngai yi da ma chin chin phit le ne le. A ri ge ya ga ho လူငယ်တွေပါခံကြတာပေါ့ဆရာတော်လို့တာတော့ဟိုလုံးဝအပြစ်မှန်နဲ့များဒီစစ်တပ်ပေါ်မှာပဲပုံချတာကြီးကြတော့ဟိုအဲ့ဒါကမသိတော့ဘူးပေါ့နော်မှန်လဲမမှန်ဘူးပေါ့လေအကောင်းဆိုးဆိုတာကတော့ဟိုဘယ်အခွဲစည်းပဲဖြစ်ဖြစ်ရှိတာပေါ့လေဟိုဘုံကြီးတွေထဲမှာတော့မှကောင်းတာဆိုးတာတွေရှိသေးတာပဲစစ်သားဆိုတော့လေဒါအကုန်လုံးဆိုးတယ်ကြီးတော့ပြောလို့မရဘူးပေါ့ဖွဲ့စည်းတစ်ခုလုံးဟိုကောင်းတာလဲကောင်းတာပေါ့မကောင်းတာလဲမကောင်းဘူးပေါ့ကောင်းတဲ့အပိုင်းတွေလည်းရှိတယ်ပေါ့မကောင်းတဲ့အပိုင်းတွေလည်းရှိတယ်ပေါ့အားတာချက်ရှိတယ်အားနည်းချက်ရှိတယ်ဒါပေမဲ့ဟိုဒီလိုနိုင်ငံကြီးနဲ့ပတ်သက်ပြီးတော့အာဏာကိုဒါသိမ်းလိုက်တဲ့အခါကျတော့လုံးဝအပြစ်မှန်တယ်ပုံချလိုက်တဲ့သဘောမျိုးဖြစ်သွားတဲ့အခါကျတော့ပြောစိတ်တွေကလည်းမထိနိုင်တော့တော်တော်မကျေမနပ်ဖြစ်ကြတာပေါ့ပြည်သူကမခံနိုင်ဘူးပေါ့နော်ပြည်သူဆိုတာကတော့ဟိုကနောက်လိုက်အစ်စင်ပေါ့နော်ပြောတော့အသိဉာဏ်နည်းတာပေါ့ပြီးတော့အမြင်မကျဲဘူးပေါ့အဲ့တော့ပောက်ကွဲလွယ်တာပေါ့ခေါင်းဆောင်ဖြစ်တယ်ဆိုရင်တော့ဒါထိနိုင်ဦးမှာပေါ့အများပြည်သူကြတော့မထိနိုင်တဲ့အခါကျတော့ဟိုလမ်းပေါ်ထွက်ပြီးတော့ဆန္ဒပြကြတာပေါ့လေစစ်တပ်ကိုရက်စက်ရုပ်မာတယ်လို့ဆွေးနွေးခဲ့တဲ့အရှင်ဆိုင်ရနာအားလည်းတဘာဝဆရာတော်ကနိုင်ငံရေးတွင်တစ်ဖက်သက်ဝင်မပါဘဲဝါရင်း၃လတရားစခန်းတဘာဝဆရာတော်ဖျားတပည့်တော်တို့အားပေးတယ်ဆက်လုပ်ပါဖျားအရှင်ဖျားလုံနေတာဒီပကံခေရှင်တိတာပါမောက္ခတို့လိုအတေပြောက်မရှိရေငင်းကြမ်းရဲ့အလုတ်ကြီးဖြစ်ပါတယ်ဖျားဒါဟာတရားရဂိုင်းတော့ဖုံးကြီးအလုတ်ပါဖျားလုတ်ကိုလုတ်ရမှာပါဖျားနောက်တစ်ချက်ကဒေါ်အောင်ဆန်းစုကြည်နိုင်ငံရေးလုတ်ရင်စစ်တပ်နဲ့ထိတိုက်ဝင်မှုတွေမဆုံးမအောင်တွေးကြည့်ုံနဲ့မြင်တာပါတယ်ဖျားထို့ကြောင့်ဆရာတော်ကဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံရေးမလုတ်ဖို့မေတ္တာရက်ခံခြင်းတသက်များဆိုတာတပည့်တော်တို့သဘောပေါက်တဲ့နဲ့ဒေါ်အောင်ဆန်းစုကြည်နိုင်ငံရေးလှုပ်ခြင်းမလှုပ်ခြင်းကသူ့ရဲ့အပိုင်းသူ့ရဲ့ယက်တီချက်ပါဖေယားဒေါ်အောင်ဆန်းစုကြည်ရဲ့နိုင်ငံရေးလှုပ်ခြင်းမလှုပ်ခြင်းကိုအရှင်ဖေယားကကန့်သက်ချုပ်ချယ်တာမဟုတ်ပဲငြင်းချမ်းပြီးကောင်းမွန်သည့်လမ်းကိုအရှင်ဖေယားကမေတ္တာရဲ့ညွန်ပြယုံပါဖေယားဒါအရှင်ဖေယားမှာအပြစ်မရှိဘူးဖေယားဒီလောက်ဆိုရင်ပဲအဖြေကရှင်းနေပါပြီဖေယားချက်ဆရာတော်လိုပုံကိုယ်တွေဟာငြင်းချမ်းရေးလှုပ်တာတော့အမြင်တော်မကြီးအပြစ်လက်တွေသူ့လိုအရေးကိုတာတာထိုးထိုးတက်လိုက်ပြောနေပြီဆိုတာလေပြင်းစင်သွားတယ်လို့ပေါ်လွင်နေပါပြီဖះချက်ဆရာတော်ဟာဘယ်ဘက်မှမလိုက်ဘူးတွေးယူတာယူပြောတယ်ဆိုရင်တော့မှဓမ္မမျက်လုံးအတာထားနိုင်ငံရေးမျက်လုံးကတော့အင်မတန်မှကိုမျက်ခြေပိတ်မောဟမျက်လုံးနိုင်ငံရေးမောဟကြီးနေသူဖြစ်တယ်လို့လဲယမန်နေ့ကချက်ဆရာတော်ကိုဝေဖန်သွားပါသေးတယ်အဆုံးထိနားဆင်ပေးကြတဲ့မိဘပြည်သူအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ထူးခြားတဲ့သတင်းဆောင်ပါတွေကိုအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်သွားပေးတောင်းဆိုပါရစေ။